အခုနောက်ပိုင်းမှာကျွန်တော်တို့မီးတွေအရန်ပြတ်တော့ကျွန်တော်တို့အိမ်မာတွေဒီ solar system တို့ power backup system တို့အဲ့ဒါတွေကိုကျွန်တော်တို့တွင်းတွင်းကြဲကြဲအသုံးပြုလာကြတယ်ဒီ solar system တို့ power backup system တို့မှာကျွန်တော်တို့ဒီ inverter ဆိုတဲ့ပစ္စည်းလေးပါလာတယ်ဗျာဒီ inverter ဆိုတဲ့ဟာလေးကကျွန်တော်တို့အခုတော့မဟုတ်ပါဘူးကျွန်တော်ငယ်ရဲနဲ့ဒီပစ္စည်းလေးကိုကျွန်တော်ရင်းနှီးတယ်နောက်ပိုင်းကျွန်တော်တို့စိုင်မာတော့ဝယ်တဲ့အခါဗျာကျွန်တော်ကိုယ်တိုင်လည်း inverter လေးအသေးလေးရောင်းနေဆိုတော့ဒီ inverter တွေတော့ဝယ်တဲ့အချိန်မှာကျွန်တော်တို့ဒီ pure sine wave inverter တို့ modify sine wave inverter တို့ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ကြားရတယ်ဒီဗီဒီယိုမှာကျွန်တော်ဒီ pure sine wave inverter ဆိုတာဘာလဲ modify sine wave inverter ဆိုတာရောဘာလဲပေါ့နော်ဒီ pure sine wave inverter ကိုတုံးရင်ဘယ်လိုကောင်းကျိုးတွေရှိနိုင်မလဲဘယ်လိုလူတွေတုံးတင်လဲအဲ့ဒါကိုကျွန်တော်ဒီဗီဒီယိုမှာနားလည်လွယ်အောင်ကျွန်တော်ပြောပြပေးမယ်ပထမဦးဆုံးကျွန်တော်ဒီ inverter ဆိုတာဘာလဲကျွန်တော်အဲ့ဒါကိုအရင်သိဖို့လိုတယ်ဒီ inverter ဆိုတာကျွန်တော်တို့လွယ်ပြောရရင်ဒီ DC ကနေ AC ကိုကျွန်တော်တို့ပြောင်းပေးတဲ့ပစ္စည်းပြကျွန်တော်တို့အိမ်မှာဘက်ထရီတစ်လုံးရှိတယ်ဗျာအဲဘက်ထရီမှာစီးစင်းတဲ့ကားတိုင်းကကျွန်တော်တို့ DC current ကျွန်တော်တို့တုံးနေတဲ့အိမ်မှာတုံးတဲ့လျှက်စစ်ပစ္စည်းတွေက AC current ဆိုတော့ကျွန်တော်တို့ဒီဘက်ထရီတွေကကားတိုင်းကိုပေါ့နော်ဒီကျွန်တော်တို့ဒီအိမ်မှာတုံးတဲ့လျှက်စစ်ပစ္စည်းတွေကိုဓာတ်ရိုက်တော့တုံးလို့မရဘူးဆိုတော့ကျွန်တော်တို့ဂျားမှာပစ္စည်းတစ်ခုပေါ့နော်ပြောင်းပေးမဲ့ပစ္စည်းတစ်ခုလိုတယ်အဲ့ဒါကိုကျွန်တော်တို့ inverter လို့ခေါ်တယ်ပြီးတော့ကျွန်တော်ဒီ DC current နဲ့ AC current ရဲ့ခြားနားချက်လေးကိုလည်းကျွန်တော်နည်းနည်းပြောပြပေးမယ် DC current ဆိုတာကကျွန်တော်တို့ဗမာလိုခေါ်ရင်တော့ဓာတ်ရိုက်လျက်စီးပေါ့နော်သူကဒီကျွန်တော်ဒီပုံမှာပြထားတဲ့အတိုင်းပဲသူကအပေါင်းကနေအနုတ်ကိုဒီပြောင်းလဲမှုမရှိပဲတမတ်တည်းစီးဆင်းနေတာအဲ့ဒါကိုကျွန်တော်တို့ DC current လို့ခေါ်တယ် AC မှာတော့အဲ့လိုမဟုတ်ဘူး AC မှာကတော့ကျွန်တော်ဒီအပေါင်းကနေအနုတ်ကနေအပေါင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီတစ်စက္ကန့်မှာအချိန်ပေါင်း90ဒါမှမဟုတ်60အဲ့လိုအပြန်အလှန်ဗျာ alternating ဆိုတဲ့အတိုင်းအပြန်အလှန်ဖြစ်ပေါ်နေတာအဲ့ဒါကိုကကျွန်တော်တို့ AC current လို့ခေါ်တယ်ခုနကကျွန်တော်ပြလိုက်တဲ့ပုံမှာဆိုရင်သတိထားမိလားမသိဘူး DC မှာဆိုရင်သူကမြင်းချောင်းကြီးပဲရှိတယ်ကျွန်တော်တို့ AC မှာဆိုတော့ကျွန်တော် line ပုံစံလေးပေါ့နော် line ပုံစံ wave တစ်ခုရှိတယ်အဲ့ဒီ wave ပေါ်မူဒီမှာကျွန်တော်တို့ကဒီ AC မှာထွက်လာတဲ့ sine wave ကဒီ pure sine wave လားပြီးတော့ modify sine wave လားနောက်တစ်ခုကကျွန်တော်တို့ဒီ square sine wave လားဆိုပြီးမှသူကကွဲပြားသွားတယ်ဗျအဲ့ဒီ sine wave တွေမှာကျွန်တော်တို့ကဒီ pure sine wave ဆိုတာဒီအကောင်းဆုံးနဲ့ဒီအတန့်စင်ဆုံး sine wave ပြကျွန်တော်တို့ဒါအိမ်မှာ EPC မီးပေါ့နော်အစိုးရမီးကထွက်လာတဲ့ဒီ sine wave ကကျွန်တော်တို့အတန့်စင်ဆုံးနဲ့အကောင်းဆုံးဒီ pure sine wave ဖြစ်တယ်ကျွန်တော်တို့ modify sine wave ဆိုတာကခုနကကျွန်တော် pure sine wave လို့ဒီခုန line ပုံစံလေးလို့ပေါ့နော်ချုံးမိမှုမရှိဘူးကျွန်တော်တို့ဒီပုံမှာမြင်ရတဲ့အတိုင်းပဲသူက liquid ပုံစံတွေထွက်လာတယ်အဲ့ဒါဆိုတော့ကျွန်တော်တို့လျှက်စစ်စီးဆင်းမှုကိုကျွန်တော်တို့အနောက်ရှက်ဖြစ်စေနိုင်တယ် square sine wave ကိုတော့ကျွန်တော်ဒီဗီဒီယိုမှာထည့်မပြောတော့ဘူးကျွန်တော်ဒီဗီဒီယိုမှာအဓိကပြောချင်တဲ့အကြောင်းအရာကလည်းဒီ pure sine wave နဲ့ modify sine wave ပဲဆိုတော့နောက်ပိုင်း square sine wave ကလည်းနည်းအတုံးနေဝိုင်းဆိုတော့ကျွန်တော်ဒီဗီဒီယိုမှာတော့သူ့အကြောင်းဒီကြမ်းတော့မပြောတော့ဘူးဗျနောက်တစ်ခုကကျွန်တော်ဒီ pure sine wave inverter ရဲ့ကောင်းကျိုးနဲ့ဆိုးကျိုးပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောပြပေးမယ် pure sine wave inverter ကဘာတွေကောင်းကျိုးရှိမလဲဆိုရင်ကျွန်တော်တို့အထူးသဖြင့်ဒီ motor ပါတဲ့စက်ပစ္စည်းတွေပေါ့နော်ကျွန်တော်တို့ရေခဲတစ်တာတို့ပန်ကာတို့အဲ့ဒါတွေကိုတုံးမယ်ဆိုရင်ကျွန်တော်တို့ pure sine wave inverter နဲ့တုံးမယ်ဆိုရင်သူစက်ပစ္စည်းရဲ့တက်တန်းစီးပေါ့နော်တက်တန်းစီးကိုကျွန်တော်တို့အသုံးပြုနိုင်မယ်အသုံးပြုတဲ့လူတွေဒီ modify အသုံးပြုတဲ့လူတွေသတိထားမိမလားတော့မသိဘူးတခါကြရင်ကျွန်တော်တို့ကဒီအဲ့လို motor ပါတဲ့ပစ္စည်းတွေကို modify sine wave နဲ့တုံးနေဆိုရင်ဒီကအပူထွက်လာတတ်တယ်ဗျာဒီစက်ပစ္စည်းကနေလေဆိုတော့ကျွန်တော်တို့ဒီစက်ပစ္စည်းရဲ့တက်တန်းကိုတွားပြီးထိခိုက်စေနိုင်တယ်ဗျာထွက်လာတဲ့အပူကဥပမာပြောရရင်ကျွန်တော်တို့ဒီ10နှစ်တုံးရမယ့်ပစ္စည်းက9နှစ်6နှစ်လောက်နဲ့လဲကျွန်တော်ပစ္စည်းသွားနိုင်တယ်နောက်တစ်ခုကကျတော့မော်တာညီးကန်ပေါ့နော်အတန်မိတယ်ဒီ modify sine wave နဲ့တုံးမယ်ဆိုရင်ဒီပစ္စည်းတွေကဒီမော်တာညီးကန်ဒီ modify sine wave နဲ့တုံးမှုတဲ့လူကျွန်တော်တိမယ်ဗျာဒီမော်တာတို့ဘာလို့ဖွင့်လိုက်ရင်ကျွန်တော်တို့ဒီမော်တာတန်ပေါ့နော်တူနဲ့အဲ့လိုညီးတန်လေးထွက်လာတယ် pure sine wave မှာတော့အဲ့လိုမဟုတ်ဘူးပုံမှန်တိုင်းပဲကျွန်တော်အသုံးပြုလို့ရမယ်နောက်တစ်ခုကကျွန်တော်တို့ဒီနှုတဲ့ပစ္စည်းတွေပေါ့နော်အရန်နှုတဲ့ပစ္စည်းဒီ blender တို့ laptop တို့ပေါ့နော်ဒီ CEO မှာတုံးတဲ့ဒီပစ္စည်းတွေပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ pure sine wave inverter နဲ့ပဲကျွန်တော်တို့တုံးတင်တယ်ဗျာ pure sine wave inverter မှာကကျွန်တော်တို့မကောင်းတဲ့အချက်ကတစ်ခုပဲရှိတယ်ဗျာသူကဈေးဟင်းများတယ်သူက modify sine wave တဲ့ဈေးကို2ဆလောက်များတတ်တယ်ဗျ pure sine wave ကိုကျွန်တော်ပြောပြပေးပြီဆိုတော့ modify sine wave ရဲ့ကောင်းကျိုးနဲ့ဆိုးကျိုးပေါ့နော်အဲ့ဒါလေးကိုကျွန်တော်ဆက်ပြီးပြောပြပေးမယ် modify sine wave မှာကကောင်းကျိုးရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့သူကဈေးတက်တာတယ် pure sine wave inverter တွေခုနကကျွန်တော်ပြောလို့ဈေး2ဆလောက်တက်တာတယ်ဆိုးကျိုးတွေကတော့ခုနကျွန်တော် pure sine wave မှာပြောခဲ့လို့ပဲပေါ့နော်သူမှာဆိုးကျိုးတွေကတော့အများကြီးရှိတယ်ဗျအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ modify sine wave inverter ကိုတုံးလို့မရတော့ဘူးလားပေါ့နော်အဲ့လိုလေးမေးစရာရှိရဗျတုံးလို့ရပါတယ်ဗျတုံးလို့ရလို့လဲကျွန်တော် modify sine wave inverter တွေကကျွန်တော်ဈေးကွက်ထဲမှာအများကြီးရှိတာပေါ့ဗျာဆိုတော့ဘယ်လိုလူတွေတုံးတင်လဲပေါ့နော် modify sine wave inverter ကိုဘယ်လိုလူတွေတုံးတင်လဲဆိုတော့ကျွန်တော်အိမ်မှာရိုး
ယူပေါ့ပါပဲပေါ့နော်ညီပဲထွန်းမယ်ကျွန်တော်တို့ဒီအပူထုတ်တဲ့ပစ္စည်းလေးပဲတုံးမယ်ဆိုရင်ကျွန်တော်တို့ modify sine wave inverter ကိုကျွန်တော်ရွေးချယ်လို့ရတယ်ဒါမှမဟုတ်ကိုက budget လည်းတက်နိုင်တယ်ပေါ့နော်ရေရှည်အတွက်လည်းကြည့်ရဆိုတော့ကျွန်တော်တို့ကမဖြစ်မနေ pure sine wave inverter ပဲကျွန်တော်ကရွေးချယ်တင်တယ်ကျွန်တော်ကတော့အဲ့ဒါကိုပဲ recommend ပေးတယ်ဗျနောက်ဆိုရင်တော့ဒီ pure sine wave inverter နဲ့ modify sine wave inverter ရဲ့ခြားနာချက်နဲ့ကောင်းကျိုးဆိုးကျိုးလေးတွေကိုသိသွားပြီထင်ပါတယ်ဗျနောက်ဗီဒီယိုမှာလည်းကျွန်တော်ဒီဗီဒီယိုလေးတွေကိုကျွန်တော်ပုံမှန်တင်ဆက်ပေးသွားပါမယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ထားပေးပါဦးနောက်ပြန်တွေ့ပါမယ်